ကိုပိုင်เจ้าရွာအောက်ထဲမှာကလေးတွေပိတ်နေတယ်ဗျာကြည့်ပါအောင်ဖျားဟာဖျားကလေးတွေကြားမှာပါဗျာဖျားသွားပြီဖျားကလေးတွေပိတ်ကုန်လာတဲ့ဖျားသွားပြီဟာဒီမှာကိုပိုင်เจ้าဖျားသွားပြီဖျားဖျားဖျားသွားပြီဖျားဖျားဖျားကလေးတွေဘာဖြစ်သွားဟာကလေးတွေဘာဖြစ်သွားသေးလဲကလေးတွေဘာဖြစ်သွားသေးလဲဟမ်ကလေးတွေဘယ်မှာလဲကလေးတွေဟာကလေးတွေပြောက်သွားဟာဒုက္ခပဲကိုပိုင်ကြောင်းဖြစ်တာပဲ